အားလုံးမင်္ဂလာပါ OPPO ရဲ့ A series အသေး A77S လေးကို unboxing လုပ်ပြီးတူတူကြည့်မှာဖြစ်ပါတယ် OPPO A77S ပါ RAM 8 128GB version နဲ့လာပါတယ်ရခင်ထွက်ရှိခဲ့တဲ့ OPPO A77 မှာပါဝင်တဲ့50 megapixel AI dual camera တို့နောက်33 watt super boost check ultra linear stereo speaker တွေပါတယ်ဆိုတာကတော့အရင် A77 နဲ့အတူတူပဲ OPPO A77S ရဲ့အဓိကအားသာချက်ကတော့ Snapdragon 680ကိုအသုံးပြုပေးထားတာဒီကောင်းရဲ့အားသာချက်လို့ပြောလို့ရပါတယ်အဲ့တော့ unbox လုပ်ပြီးကြည့်ရအောင်ပါပါရုံးဟိဆိုရင်တော့ Scene Injector ပါမယ် user guide ပါမယ်နောက် warranty cap ပါမယ်ပေါ့ဒီထဲမှာနောက် 0.9 လောက်အထူးရှိရဲ့ silicone လေးပါပါမယ် fire spec တွေလည်းဒီမှာဖော်ပြပေးထားပါတယ်33 watt super boost check 50 megapixel AI dual camera ရဲ့ ultra linear speaker ပေါ့เนาะကျွန်တော်တို့ 200% ထိ speaker ကအသံချဲ့လို့ရပါတယ်ပုံစံအနေထားအားလုံးကတော့ရှေ့ကထွက်ခဲ့တဲ့ A77 နဲ့အတူတူပဲဒီ A77S လေးရဲ့အဓိကအားသာလာတဲ့အချက်က Snapdragon 680ကိုအသုံးပြုပေးထားတာဒီကောင်ကပိုပြီးတော့ performance ကို power consumption ရောပိုကောင်းကောင်းမွန်မွန်အသုံးချနိုင်မှာဖြစ်တယ်ပေါ့ကင်မရာကတော့အပေါ်မှာ50 megapixel main camera ပါမယ်အောက်ကတော့ကျွန်တော်2 megapixel 4K ကင်မရာလေးပါမယ်ပေါ့ back cover အသားနာကတော့ကျွန်တော်တို့2022မှာအားလုံးသဘောကျခဲ့တဲ့ fiber leatherနော် technology ကိုပဲအသုံးပေးထားတယ် plastic frame plastic bag ကိုပဲ premium Samsung A series ထဲမှာနောက်ထပ်တစ်လုံးရွေးချယ်ဝယ်ယူနိုင်မှာဖြစ်တယ်ဒါပေမဲ့ဒီကောင်ရဲ့ဈေးနှုန်းက6သိန်း 9,900ဆို9သိန်းကို100ရောလို့ပြောလို့ရပါတယ် Snapdragon 680နဲ့ပါနောက်အထူပါညာကတော့အားလုံးမြင်တဲ့အတိုင်းပဲပေါ့နော်ကျွန်တော်အရင်ထူလက်ပြကြီးဖြစ်နေတဲ့ဖုန်းတစ်လုံးအနေနဲ့မဟုတ်ဘူးကင်မရာဘန်ကြီးကလည်း50 megapixel ဆိုပေမဲ့အပြင်ကိုအရင်ထွက်မနေဘူးဒီ fingerprint ကတော့ side mount fingerprint power button မှာပဲကျွန်တော်တို့ fingerprint ပါပါတယ်အောက်မှာတော့ speaker တစ်လုံးပါမယ် type C port ပါမယ် mic ပါမယ် 3.5mm audio jack ပါမယ်ဒီဘက်မှာတော့ကျွန်တော်တို့ volume up down ရဲ့ Scene Injector ပေါ်လေးပါမယ်ပေါ့အဲ့တော့ပုံစံ design သင်ပြင်အသားနာအားလုံးဒီရခင်ထွက်ခဲ့တဲ့ A77 နဲ့အတူတူပဲဖြစ်ပါတယ်ကောင်းသွားတာ SoC ပိုကောင်းမယ်အဲ့တော့ရှေ့ကမျက်နှာပြင်ပေါ့ရှေ့ကမျက်နှာပြင်ကလည်း A77 နှုန်းကသုံးခဲ့တဲ့ IPS LCD 90Hz refresh rate support ပေးပြီးတော့ screen size အနေနဲ့ 6.56 inch ကို DCI-P3 100% support ပေးတာဖြစ်တဲ့အတွက်ကတော့အရောင်သွေးကာလာအနေထားတော့ကောင်းကောင်းမွန်မွန်ကြည့်နိုင်မယ်တခုရှိတာကတော့ HD resolution ပေါ့ 720p နဲ့ပဲဒီ display ကိုကျွန်တော်ခန်းစားကြည့်ရှုနိုင်မှာဖြစ်ပါတယ်ကျွန်တော်33 watt super boost charger ပါမယ်တနားရီအသွင်း 100% ပြည့်မယ်သူ့ရဲ့ 9000 mAh battery ကို type C ကိုပါပါမယ်နှစ်ချက်တော့မပါဘူးပေါ့ဗျာ single slot က 3 cat slot ဖြစ်ပြီးတော့ single 2 cat memory card ကိုပြိုင်တူထည့်သွင်းအသုံးပြုနိုင်မှာဖြစ်ပါတယ်ကဲကျွန်တော်ဒါကတော့OPPO A77S လေးကိုမြင်တွေ့ရမယ့်အနေအထားပဲပေါ့ OPPO A77S နောက် back design သုံးထားတဲ့ဒါ laser texture design ကတော့အားလုံးလက်ထဲမှာလည်းသုံးပြီးသားဖြစ်မှာပေါ့နော်ကျွန်တော်တို့ဒီတိုင်းကင်မဲ့ဟိတ်ဆိုရင်လည်းလက်ရမထင်ဘူးဒါမှမဟုတ် silicone တက်ကင်မဲ့ဟိတ်ဆိုလည်းအဆင်ပြေတယ်ပေါ့နော် processor မှာ Snapdragon 680သုံးထားတယ်ဒါပဲပေါ့နော်ဒါနဲ့ပဲကျွန်တော်တို့လှုပ်ရှားသွားတာပေါ့Snapdragon version ကြိုက်ချင်တဲ့ဟိတ်ဆိုတော့ S ကိုဝယ်MediaTek G35 ကို6သိန်းပဲဝင်ချင်เนาะ A77 ဝယ်ပေါ့တော့ RAM extension ကကျွန်တော်တို့ဒီမှာ 8GB ထိရပါတယ်အဲ့တော့တကယ်လို့ virtual RAM အများကြီးတိုးသုံးနေတဲ့ဟိတ်ဆိုရင် RAM 16GB ထိထိုးပြီးတော့သုံးလို့ရတဲ့အနေအထားတစ်ခုမှရှိပါတယ် ColorOS version 12.1 Android version 12နဲ့အသုံးပြုနိုင်မှာဖြစ်ပါတယ် refresh rate ကလည်းကျွန်တော်ဒီမှာတစ်ခါတည်းဝင်ပြပေးခဲ့ပါမယ်ကျွန်တော် display and brightness ထဲမှာဒီမှာကျွန်တော် screen refresh rate ပေါ့เนาะ screen refresh rate မှာဝင်လိုက်ပါဝင်ပြီးရင်ကျွန်တော်တို့ဒီမှာမြင်တဲ့အတိုင်းပေါ့เนาะhigh ဆိုရင် 90Hz နဲ့သုံးရပါမယ်တဲ့ standard ဆိုရင်တော့ 16Hz နဲ့သုံးရပါမယ်ပေါ့ auto switch တော့မလုပ်ပေးဘူးပေါ့เนาะအဲ့တော့ကျွန်တော်တို့ထားပါ high နဲ့ပဲသုံးပေါ့เนาะဘာလို့ဆိုကိုက putter ဆွဲတာမြင်ချင်းပြီးတော့ဒီ display တွက်တယ်လို့ခံစားခြင်းเนาะ 90Hz high နဲ့ပဲထားပြီးတော့သုံးလိုက်ပါနောက်ကင်မရာလေးနည်းနည်းကြည့်အောင်เนาะကင်မရာကတော့50 megapixel main camera ပါပါမယ်ပုံမှန်အတိုင်းပါပဲဒီ Snapdragon 680သုံးတဲ့ဖုန်းတွေအားလုံးဒီဗီဒီယိုရိုက်မယ်ဟိတ်ဆိုရင်ဒါကြောင့် Full HD 13fps ပဲရမယ်ပေါ့နော်ဒီမှာဆိုလဲကျွန်တော်ကြည့်လို့ရပါတယ်ဒါ Full HD ပဲရပါမယ် 2K တွေ 4K တွေရိုက်လို့မရပါဘူးနောက်တစ်ခါကျွန်တော်တို့ night mode ပါမယ်เนาะကျွန်တော် night mode ပါမယ်ပုံမှန် photo ပါမယ် photo မှာကျွန်တော်ပို့ပြီးတော့ရုပ်ထွက်ဘာညာပို့ကောင်းခြင်း AI mode နဲ့ဖွင့်ပြီးတော့ရိုက်ပေါ့ဗျာ AI mode ဖွင့်လို့ရိုက်ရမယ်เนาะဒီမှာကျွန်တော်50 megapixel ဖွင့်ရိုက်ခြင်းเนาะဒီမှာ50 megapixel icon လေးကိုဖွင့်ပြီးတော့ရိုက်ပါပြီးရင်ကျွန်တော်တို့ portrait mode ပါမယ်เนาะဒီ mode မှာတော့ pro mode
Ultra HD ပါမယ်နောက် panorama မှုပါမယ် slow mo မှုပါမယ် timeless ပါမယ် sticker ပါမယ် touch scanner ပါမယ်ဒါကတော့ပါတဲ့ camera feature တွေပေါ့ပုံလေးကတော့ကျွန်တော်နည်းစမ်းရိုက်ထားတဲ့ဟာလေးထည့်ပေးလိုက်ပါမယ် selfie camera နေကတော့ပုံမှန်တိုင်းပါပဲ8 megapixel selfie ပဲပါပါတယ်အဲ့တော့ selfie လေးကျွန်တော်ဒီမှာတစ်ချက်စမ်းကြည့်အောင်ဒါကတော့ကျွန်တော်တို့ဒီ OPPO မှာလည်းအတူတူပဲပေါ့နော်ကျွန်တော်တို့သူ့ရဲ့ software optimization အတွက် skin texture တွေเนาะဒီပါးရိုးတွေမီးရိုးတွေသေးကျင်လားမီးရိုးပေါ့ဒီကနောက်မျက်လုံး size တွေနောက်နှာခေါင်းကြိုက်တာပြင်လို့ရတယ်နောက် filter တွေလည်းတစ်ခါတည်းပါပြီးသားပေါ့နော် natural လား six လားဆိုတော့ကျွန်တော်တို့ထားပြီးရိုက်လို့ရတယ်ပေါ့နော်เนาะကျွန်တော်တို့လူကိုမှုန်ချောသွားစေရမယ်เนาะဒါကတော့ပုံမှန်ကျွန်တော်တို့အနေထားတစ်ခုနဲ့ပဲရိုက်တာပေါ့နော်ဘာမှ filter မထည့်ဘဲနဲ့ filter ထည့်လိုက်ရင်တော့လူကပူဝင်းပူချောပေါ့ကွာပူမုတ်ပေါ့နော်အဲ့တော့selfie အတွက်ကတော့သူ့ဖောက်သူ8 megapixel နဲ့ဆိုလဲတော်တော်အဆင်ပြေပါတယ် OPPO တွေကတော့ဒါကျွန်တော် against the light ရိုက်ကြည့်အောင် against the light ရိုက်ထားတဲ့အနေထားမှာဆိုရင်တော့သူ့ selfie ပုံကြီးကောင်းကောင်းရိုက်လို့ရတယ်ပေါ့နော်အဲ့ဒါလေးတော့မစိုးဘူးဆိုတော့ဒါကတော့ A77S လေးနဲ့ကျွန်တော်ဆန်းရိုက်ခဲ့တဲ့ပုံရိပ်အချို့ပါဒီမှာလဲကျွန်တော်တင်ပေးလိုက်မယ်ပေါ့နော်တစ်ခါတည်းကြည့်လို့ရအောင်ပေါ့နော်အနေထားတစ်ခုအနေနဲ့ကတော့မစိုးဘူးပေါ့နော်ဒီ color တွေကရိုက်လိုက်တဲ့အနေထားမှာ OPPO fan တွေအနေနဲ့ကတော့သဘောကျမှာပါသူ့ရဲ့ camera ရုပ်ထွက်အနေထားလေးကိုပေါ့နော်ဒါပေမဲ့ကျွန်တော်တို့အပြင်မှာထွက်ပြီးဆန်းပြီးရိုက်တဲ့ဟေးဆိုရင်တော့ဒီတက်ကောင်းတဲ့ပုံရိပ်လေးရကောင်းရနိုင်ပါမယ်ဒီပုံဆိုကြည့်လိုက်ပေါ့နော်ဒါဒီ low light အနေထားမိချောင်းပဲထွန်းထားတဲ့အနေထားမှာဒီကောင်းတွေကိုရိုက်တဲ့အနေထားမှာဆိုဒီပုံရိပ်မှာရတဲ့ detail တွေလည်းကောင်းကောင်းရတယ်လို့ပြောလို့ရပါတယ်เนาะဒါတော့ကျွန်တော် camera ဘိုင်းပေါ့ speaker မှာကျွန်တော်တစ်ချက်ပြောစရာရှိရပါတော့ဘာမှအတန်မထည့်ခင်မှာကျွန်တော်ပြရစရာရှိရပုံမှန်ဆိုရင်ကျွန်တော်တို့ဒီမဲ့ speaker တွေကဒီမဲ့တင်လိုက်ပြီဆိုရင်ဒါ100ပေါ့ဗျာ100ထိရတယ်ဒါပေမဲ့အခု OPPO တွေရဲ့နောက်ပိုင်းမှာပါလာတဲ့ extra volume မှုဆိုပြီးပါတယ်ပေါ့နော်အဲ့ဒါကတော့ကျွန်တော်တို့ဒီ manual အနေနဲ့ဒီ volume button ကိုပဲကျွန်တော်နှိပ်လိုက်ရင် 200% ထိရတာတွေ့ရပါလိမ့်မယ်အဲ့တော့ 200% ဆိုရင်တော့အသိကြီးအကျယ်ကြီးပေါ့ဆိုတော့အတန်ကတော့ကျွန်တော်တို့ extra volume မှုပါတဲ့အတွက် 200% ထိထည့်လို့ရတယ် speaker အနေနဲ့ကကျွန်တော် stereo speaker ပါတာပေါ့နော် stereo speaker ပါတဲ့အတွက်ကျွန်တော်ဒီမှာပေါ့နော်ဒီမှာဒီကောင်ကလည်းလာတယ်နောက် earpiece ကလည်းလာတယ်ပေါ့တစ်ချက်ကျွန်တော်ပြမယ်နော်ပိတ်ထားကျွန်တော်ဒီကလည်းအတန်ထွက်မယ်ဒီကလည်းထွက်မယ်ဒီကလည်းထွက်မယ်အဲ့တော့ကျွန်တော်ကတော့တော်တော်မိုက်တယ်လို့ပြောရတယ်နောက်ပြီးရင် sound system အနေနဲ့က direct sound 3.0 ပေါ့နော် direct sound system 3.0 support ပေးထားတာဖြစ်တဲ့တော့အတန်ကျွန်တော်နားထောင်လို့တော်တော်အဆင်ပြေပါတယ်တန်ကတော့မိုက်တယ်လို့ပြောလို့ရပါတယ်နော်ကျွန်တော်ဒီမှာdisplay ဘိုင်းလေးကိုကျွန်တော်ကြည့်အောင်ပေါ့နော် display ကတော့ကျွန်တော် brightness အဆုံးတင်လိုက်မယ်ကျွန်တော်ဒါကတော့ OPPO A77S လေးရဲ့ရုပ်ထွက် color design အနေထားပါviewing angle လေးဒီကောင်မှာတော့ကျွန်တော်တို့တော်တော်ရတယ်လို့ပြောလို့ရမယ်ပေါ့နော်အရင်ကြီးစောင်းကြည့်ရင်တော့ဒီပဲကြည့်လိုက်ပေါ့နော်အရင်ကြီးကျွန်တော်တို့ color ကြီးမဲနေရတော့မရှိဘူးဒါကတော့ LCD panel ဆိုပေမဲ့လည်း9သိန်းဝန်းကျင်ပေးရတဲ့ panel ဆိုတော့နည်းနည်းတော့ viewing angle ရတယ်ပေါ့နော်ပုံမှန်ကျွန်တော်တို့3သိန်းတန်လောက်မှာပါတဲ့ LCD panel တဲ့ဆိုင်နောက် color contrast တွေ brightness တွေအနေနဲ့အဆင်ပြေတယ်အဆင်မပြေတာတခုက HD resolution ဖြစ်တဲ့အတွက်ကတော့ကျွန်တော်တို့တကယ်လို့Full HD ကြည့်နေကြလူကပ်ပြီးကြည့်မယ်ဟိဆိုရင်တော့ဒါ resolution အနေနဲ့ရုပ်နည်းနည်းအနည်းငယ်ဖွာတာရှိနိုင်တယ်ကျန်တဲ့ color accuracy ကတော့လုံးဝကျွန်တော်တို့သူ့ LCD အနေနဲ့မှာကောင်းတဲ့ထင်မှာပါတဲ့ LCD တခုလို့ပြောလို့ရပါတယ်။ဒါကြောင့် contrast တွေလည်းကောင်းကောင်းရတယ်လေ။ contrast တော့color accuracy ကလည်းလုံးဝ LCD ဆိုပေမဲ့တင်းတင်းရင်းလေးကြည့်လို့ရတယ်ဗျ။ပုံပွေးဘက်ကိုမတော်ဘူးအဓိကโอเคပါအဲ့တော့ကျွန်တော်တို့အခုညင်တွေ့ကြည့်ရှုခံစားခဲ့ရတော့ OPPO A77S လေးရဲ့ရုပ်ထွက် color အနေထားကိုတွေ့ခဲ့ရတာဖြစ်ပါတယ်အတန်ပိုင်းအနေနဲ့ကတော့သူ့ရဲ့ stereo speaker တွေကကောင်းကောင်းအလုပ်လုပ်နိုင်တယ်အတန်ကျဲတယ်နားထောင်လို့ကောင်းတယ်ဆိုတဲ့အနေထားမှာရှိတယ် display ကတော့ကျွန်တော်တို့ပြောခဲ့တဲ့အတိုင်းပါပဲအပြစ်ပြောစရာဆိုလို့ဒါ 720p နဲ့ကြည့်နေရတယ်ဆိုတာကြောင့်
နည်းနည်းလေးပြုတ်လေးနောက်ဖွာတယ်လို့ထင်ရတာပါပုံမှန် end user တယောက်အနေနဲ့တော့မြင်ချင်မှမြင်လိမ့်မယ်သိချင်မှသိလိမ့်မယ်အဲ့တော့ဒီနေ့ကျွန်တော်တို့ဒီ OPPO A77S လေးကို unboxing လုပ်ပြီးတော့ first impression အနေနဲ့ပြောရမယ်ဟေ့ဆိုရင် OPPO A77S ရဲ့အဓိကအားသာချက်တွေလို့ပြောလို့ရနိုင်တာကသူ့မှာပါဝင်လာတဲ့ဒီ Snapdragon 680ကိုအသုံးပြုပေးထားတာဖြစ်တဲ့အတွက် power consumption ဘိုင်းအတွက်လည်းရခင် A77 ထပ်ပိုကောင်းတာလို့ all round daily usage မှာအသုံးပြုမဲ့ဟေ့ဆိုရင်လည်းဒါ G35 သုံးထားတဲ့ A77 ထပ်ပို့ပြီးတော့ပုံမကောင်းမွန်တဲ့အတွေ့အကြုံကိုရနိုင်မှာဖြစ်တယ်။နောက်တစ်ချက်အနေနဲ့ကတော့သူ့မှာပါဝင်တဲ့ sound system DDR 3.0 support ပေးထားသလို stereo speaker တွေဖြစ်တဲ့အတွက်ကတော့တော်တာအာရုံအတွက်တော့ perfect ဖြစ်စေမယ်။ LCD 720p သုံးထားတာတော့ဒီကောင်ကြီးကိုကျွန်တော်သိသဘောမကျတဲ့အချက် display မှာဆိုရင်တော့ဒါပေမဲ့သူ့မှာပါတဲ့ LCD color accuracy တွေ viewing angle တွေကတော့ရတာမစိုးဆိုတဲ့အနေအထားမှာရှိရဲဒီဇိုင်းသားနာအားလုံးသိတဲ့အတိုင်းပဲပေါ့နော်ကျွန်တော်တို့ဒီ A series ထဲမှာ premium leather design နဲ့ထွက်တာဒါ A77 ရှိမယ် A77S ရှိမှာပဲပေါ့နော်OPPO fan တွေအနေနဲ့ကတော့ premium design ပိုကောင်းတဲ့ performance ရနိုင်တဲ့ SoC ကိုထည့်ပေးထားတဲ့ A77S လေးဈေးကွက်ထဲမှာဝင်နေပါပြီလို့ပြောရင်းနဲ့ကျွန်တော်ဒီနေ့ unboxing လေးကိုဒီမှာပဲအဆုံးသတ်ပါမယ်အားလုံး bye bye ပါခင်ဗျာ